နေတော့ဘွားတော့ဝင်ခွင့်ရရေးသူတို့ကြီးရဲ့ထောက်ခံမှုကိုလိုချင်ပါကဆွီဒင်နိုင်ငံအနေနဲ့မတူကွဲပြားတဲ့နီလန်းတစ်ကိုရှာဖွေတင်ကြောင်းဟန်ဂရီနိုင်ငံရဲ့ဝင်ကြီးပီတာစစ်ချာတို့ကအင်္ဂါနေ့တွင်ပြောကြားခဲ့တယ်လို့ AB သတင်းတွေဖော်ပြထားပါတယ်။ကိုရန်ဆောက်ကိုမရှိချင်တဲ့စတောင်းမျိုးရှိသူတို့ကြီးတန်ရုံအပြင်ဘက်မှာစာနာပြခြင်းကလည်းလက်ခံစရာမရှိဘူးလို့သူကဆိုပါတယ်။ဟန်ဂရီဝင်ကြီးပီတာစစ်ချာတို့ကသူတို့ကြီးနိုင်ငံရဲ့ဝင်ကြီးနဲ့ဘူဒါပက်မြို့မှာတွေ့ဆုံစဉ်ပြောကြားခဲ့ခြင်းဖြစ်ပါတယ်။ဝင်ကြီးနှုတ်ကနေတော့ဖွဲ့တော်ဝင်ခွင့်ရရေးသူတို့ကြီးရဲ့ထောက်ခံမှုရရှိရန်ဆွီဒင်ဘက်မှဂျိုးဘက်နေစင်မှာနှစ်နိုင်ငံကြားတင်းမောင်းများကိုမြင့်တက်စေခဲ့တဲ့ဇန်နဝါရီလ23ရက်နေ့ကကျင်းပခဲ့တဲ့သူတို့ကြီးစန့်ကျင်ဆန္ဒပြောင်များအကြောင်းကိုလည်းဆွေးနွေးခဲ့ပါတယ်။ခရစ်ယာန်နဲ့ကက်သလစ်သူအနေနဲ့အခြားပါတာတစ်ခုရဲ့အလေးမြတ်ထားရစာအုပ်ကိုမိရှုခြင်းဟာလက်ခံနိုင်စရာကိစ္စမဟုတ်ဘူးလို့ယူဆကြောင်းစစ်ကြောတို့ကပြောပြီးဆွီဒင်ဝင်ကြီးချုပ်ရဲ့မှတ်ချက်ကိုလည်းဝေဖန်ခဲ့ပါတယ်။ကိုရန်ဆောက်ကိုမိရှုခြင်းကမတင်တော့ကြောင်းမလေးမစားပြုလုပ်ခြင်းဖြစ်ကြောင်းဆွီဒင်ဝန်ကြီးချုပ်ကပြောကြားခဲ့ပါတယ်။ထို့တော်လည်းဆွီဒင်နိုင်ငံလွတ်လပ်စွာပြောဆိုခွင့်ကာကွယ်ရေးအောက်မှာရှိနေတယ်လို့တုံ့ပြန်ခဲ့ပါတယ်။အဆိုပါပြောစကားဟာယူနမ်းမှုဖြစ်ကြောင်းဆွီဒင်နိုင်ငံအနေနဲ့တူရကီရဲ့ထောက်ခံမှုကိုလိုချင်ပါကတခြားပုံစံတစ်မျိုးဖြင့်ကြိုးပမ်းတင်ကြောင်းဟန်ဂရီနိုင်ငံရဲ့ဝန်ကြီးပီတာစစ်ချာတို့ကပြောခဲ့ပါတယ်။ဆွေဒင်နဲ့ဖင်လန်တို့ဟာနေတော့ဖွဲ့တို့ဝင်ရောက်ခွင့်ရရင်ကြိုးပမ်းနေကြောင်းထို့တော့နေတော့ဖွဲ့ဝင်များအနက်တူရကီနဲ့ဟန်ဂရီတို့ရဲ့တဘောတို့အတိပြုမှုကိုလိုအပ်နေတာဖြစ်ပါတယ်။ရုရှားရဲ့ယူကရိန်းပေါ်ကျူးကျော်မှုကြောင့်မြောက်ဥရောပနှစ်နိုင်ငံဟာသူတို့ရဲ့စေအရာကြားနေမှုကိုလွှတ်ချပြီးနေတော့ဖွဲ့နဲ့ပူးပေါင်းရင်ကြိုးပမ်းလာခြင်းဖြစ်ပါတယ်။အဖွဲ့ဝင်နိုင်ငံ30လုံးတညီတညွနဲ့တဘောတူမှသာနေတော့ဖွဲ့မှာအဖွဲ့ဝင်အစ်ကိုလက်ခံရတဲ့တာမချက်တစ်ခုရှိနေခြင်းကြောင့်ဆွေဒင်နဲ့ဖင်လန်တို့မှာအဟံအသာဖြစ်နေခဲ့တာဖြစ်ပါတယ်။တူရကီနိုင်ငံကဟန်ဂရီနဲ့သူနေတော့ဖွဲ့ကြံပြလာခြင်းကိုတဘောတူညီကြောင်းတော့လက်ရှိအချိန်မှာတော့ဆွေဒင်ရဲ့အဖွဲ့ဝင်ဖြစ်ရေးကြိုးပမ်းမှုကိုခွင့်ပြုရမှာဖြစ်နိုင်ကြောင်းတူရကီနိုင်ငံရဲ့ဝန်ကြီးကပြောပါတယ်။ကိုရန်ကျန်းစာအုပ်ကိုမိရှုဆန္ဒပြတဲ့လို့ရဟာတူရကီရဲ့ရည်တည်ချက်ကိုပြောင်းလဲသွားမယ့်အခြေအနေမှာဖြစ်ပဲရန်စားမှုဖြစ်ခြင်းကလည်းပဋိပက္ခများကိုလာဖြစ်စေကြောင်းသူကဆက်လက်ပြောကြားခဲ့ပါတယ်။ကတ်များအပါဝင်တူရကီနိုင်ငံဘက်မှအကြမ်းဖက်ဒါမှမဟုတ်နိုင်ငံအတွက်ချင်းချောက်မှုလို့ရှုမြင်ထားတဲ့အဖွဲ့များပေါ်ဆွေရင်နိုင်ငံရဲ့ဆက်ဆံမှုကသူတို့ကိုဒေါသဖြစ်စေကြောင်းသူတို့ကအစိုးရဘက်ကပြောဆိုထားပါတယ်။အဲဒီနောက်ယခုအချိန်မျိုးမှာဆွေရင်နိုင်ငံအနေနဲ့သူတို့ကရဲ့ထောက်ခံမှုကိုဖော်ပြလင့်ထားနေလို့လဲသူတို့ကတမလာအာရိုဂန်ကပြောကြားခဲ့ပါတယ်။